ဒါသနာတော်နှစ်2563ခုနှစ်မြန်မာကောဇာတက္ကရာ1383ရာ87ခုနှစ်နတ်တော်လာဇုတ်17ရက်တနင်္ဂနွေနေ့ညချမ်းကာလ7:00နာရီနဲ့7မိနစ်အချိန်ရန်ကုန်တိုင်းဒေသကြီးတန်လျင်မြို့ ထမင်းကုန်းရက်ွက်ထမင်းကုန်းအလေလံအောင်ဒုက္ခပရိယတိစာသင်တိုက်ရှိဓမ္မသဘေမန္တဝေတာလီမြို့ထမင်းကုန်းရက်ွက်လုံးဆိုင်ရာစတ္ထမအကြီးမြောက်နှစ်တိအကျိုးတရားတော်ကိုပူဇော်သောအဖြင့်သုံးညတိုင်တန်းဆင်းခြင်းပါပြုလုပ်အပ်တော်ထုဓမ္မသဘေဘွဲဒီနေ့နောက်ဆုံးညအောင်ပွဲညမှာ တရားဝဲအခေကြောင့်တော့မူလကြသည့်တရားနာပိသအပေါင်းသူတော်ကောင်းတို့အားမင်္ဂလာရှိသောအချိန်မင်္ဂလာရှိသောဣန္ဒိယဌာနတိုင်ဟောကြားအပ်သည့်အစုံလန်းနှင့်အဆံလန်းနှင့်ပြောပါတရားအစုံလန်းနှင့်အဆံလန်းလို့အမည်ပေးဟောကြားအပ်သော ဣတိယဒေသနာတော်ကိုမဟောကြားသည်မနာကြားသည်မည်ရှိဟုစွာတရားပိုင်ရှင်ဖြစ်တော်မူသည့်သဗ္ဗညုဘုရားရှင်ကိုရောမြတ်ကြီးနှင့်တကားရတနာမြတ်သုံးပါးတို့၏ဂုဏ်တော်ကျေးဇူးတော်ကိုသရဏဂုံဘုရားရှိခိုးနှင့်ရှိခိုးကြမှာဖြစ်ခြင်းကြောင့်အလုံးကိုစည်းလောက်ချီလို့ဘုရားဂုံအာယုံပြုတရားဂုံအာယုံပြုတန်ခါဂုံအာယုံပြုပြီးတော့ ဘုန်းကြီးရှိခိုးတိုင်ပေးတဲ့ကဗျာလင်္ကာကိုညီညာဖြားဖြားလိုက်ဆိုပြီးတော့ရှိခိုးကြရအောင်ဗုဒ္ဓမေတ္တရဏံအေညာနတိဗုဒ္ဓံတရဏံဂစ္ဆာမိအရဟံသရှိသော ကုန်းတော်ပေါင်းတို့နှင့်ပြေဆုံးတော်မူသောမြတ်စွာဘုရားရှင်တော်မြတ်ဘုရားမှာတပါအာကိုရာလည်းမရှိပါဘုရားအားထရာလည်းမရှိပါဘုရား ကြည်ညိုစရာလည်းမရှိပါဖုရားမိခိုစရာလည်းမရှိပါဖုရားရှင်တော်မြတ်ဘုရားကိုတတော်တို့ဤရင်ထဲမှာတပည့်တော်တို့ဤစိတ်ထဲမှာ တော်တို့ဤစိတ်ထဲမှာတပည့်တော်တို့ဤရင်ထဲမှာကိုယ်ွယ်ရာဟု၍အာထာရာဟု၍ကြည်ညိုရာဟု၍မိခိုရာဟု၍ အတ္တဇောစိကပ္ပာဣဗျာဓမ္မောမေတရဏံအေညာနတိဓမ္မံတရဏံဂစ္ဆာမိအရဟံသရှိသောဂုဏ်တော်ပေါင်းတို့နှင့် ပြေဆုံးတော်မူသောမြတ်စွာဘုရားရှင်တော်မြတ်ဘုရားဤတရားတော်မှတပါအာကိုရာလည်းမရှိပါဘုရားအာထာရာလည်းမရှိပါဘုရား ကြည်ညိုစရာလည်းမရှိပါဖုရားမိခိုစရာလည်းမရှိပါဖုရား
တရားတော်မြတ်ကိုတပည့်တော်တို့ဤယင်တည်းမှာတော်တို့ဤစိတ်แท้มาตะบี้รอโดอีสิทธิ์แท้มาตะบี้รอโดอียินเถมาโกกวยยาหูล้วยอาชายาหูล้วยจีญโญยาหูล้วยมีโคยาหูล้วยအတ္တထဆုံးစိကပ္ပာဣဘယံသံဃောမေတ္တရဏံအညာနတ္ထိသံဃံတရဏံကိစ္ဆာမိအရဟံသရှိသောဂုဏ်တော်ပေါင်းတို့နှင့်ပြေဆုံးတော်မူသောမြတ်စွာဘုရားရှင်တော်မြတ်ဘုရားဤတပိသံဃာတော်မြတ်အပေါင်းမတပါးအာကိုရာလည်းမရှိပါဘုရားအာထရာလည်းမရှိပါဘုရားကြည်ညိုကြလည်းမရှိပါဘုရားမိခိုကြလည်းမရှိပါဘုရားသံဃာတော်မြတ်အပေါင်းကိုတပည့်တော်တို့ဤယင်တည်းမှာတပည့်တော်တို့ဤစိတ်แท้မှာတပည့်တော်တို့ဤစိတ်แท้มาตะบี้รอโดอีเย็นเด้มาโกกวยยาหูล้วยอาชายาหูล้วยจีญโญยาหูล้วยมีโคยาหูล้วยอตัตถะสงสิกัปปาอิพยาသာဓုခေဘုရားတရားသံဃာယရဏမြတ်သုံးပါးရိဂုံတော်ကျေးဇူးတော်ကိုတရဏဂုံဘုရားရှိခိုးနဲ့အတူတကွတန်မြန်ဆိုပြီးတော့ရှိခိုးပူဇော်ပြီးသွားပါပြီဓမ္မသဘင်ပွဲအခေကြောက်တော်မူလာကြသည့်တရားနာပိဋကပေါင်းသူတော်ကောင်းများနဲ့တကွသမင်ကုံရက်ွက်သူရက်ွက်သားတလေမြို့သူမြို့သားဘိရောမြန်မာနိုင်ငံသူမြန်မာနိုင်ငံသားကဘာသူကဘာသားများနဲ့အတူသုံးသတ္တဘုံလုံးစုံသောလူနာမြန်မာတတ္တဝါအလုံးတို့တည်းဘေးရန်ကင်းကွာကြမ်းမာချမ်းသာကြပါစေလို့ဆိုတဲ့နေ့အားဖြင့်မေတ္တာဓာတ်တွေဖြန့်ဝေလို့ပူကြပါဦးစို့အလုံးညီညာပြပြလိုက်ဆုပ်ပြီးတော့မေတ္တာပူကြမယ်ဘုံ37ဖြစ်ဖြစ်များစွာတတဝံချမ်းသာကိုစိတ်မြဲပါစေဘုံ37ဖြစ်ဖြစ်များစွာတတဝံစံရေပမာဧပါစေဘုံ37ဖြစ်ဖြစ်များစွာတတဝါပဉ္စပမာမွေးပါစေစံရေလို့ဧပန်းလို့မွေးယံဘေဝေကွာကြပါစေမေတ္တာဧကံစိတ်ချမ်းသာလိုရာဆန္ဒပြည့်ပါစေအနောတတသမမေတ္တာဆန္ဒလောကေနသင်္ကမ
Medati dehi teizanda dukha dudama mamaka. Meda yiga nisa a e baute e jau e ya shwe medati. Anoda na dhamma dhavauta se supsyam bayongaline. Matwa konye abu shenda. Anavara yisenele tulavavi ii. Medhaju jumwere shwe medhadi. Sanda loke na dhinga manya maum shatan layau nandabhye. Puinlando chavanele tulavavi ii. Medhadi te yananto mwa a ilwandi medhadi udo. Yisen ye chando bhye. Taisanta dhudu ngā ngā pephyāngjā gondā. Dhamma māmekātiyā lūlā paitā miyāndodī. Dukhāntu śvimyitā jūjū mūidhamo. Abu bebayā duruvē kvālo. Chantaro mūnāyīnjā vāsī gondatī. Along Chantadalo. Miro Sikta Iriya Bone Taino Diarago. Now you chinyo nanya bavi, muda muda me midu masubo koja maya ya. Damale kwe tai mave jaja tane neso yen tada dada. Damale kwe tai biro. Dea nalu ya bare. Igni nao sunya obwenya. Bunyi wajabu yuche thare diyaga asung lan e asan lan. Biyo ba diya. Jaya yikwe lan na tuwe po no. Do thame konga be lan yu. He, be lan ma kum yuche na ome. Do vay da yi, yawri miye phe chi po no. Yauri Mekani Sounwai Pe Yau Ma Pe Le Dhamoudara Re Yau Wa Ma Asong Lange Asong Lange Jiye Asong Lange Ro Tattara Mo Asong Lange Bapche Le Tattara Ve Dodo Lewe Asong Dai Myodwa Luka Ro Pe Le Dhamoudara Yau Po Tienja Re Asan lana majaro dubeida yi bino bimbane santeyara. Eyalo yi miyajau na yi santey dhwabi soya te miyajina mikha malika yao me. Biye se san dhwaye me yao me. Eora dao no himonda dao no hu o miyan zong yao paame. Kabama miyan zong niya yao paame. Eyalo mimiro yueche siya langaro nalame shire asan lana asan lana. Asong lan di au lan lo biyo ye, san lan di atel lan bo. Dobe da ye atel lan ne au lan baya jai. Nene da bo bao lai do atel baya la. Dodo da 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 nero ya ba ma la. San lan su ra. Yin yin tan tan go ju za. Aido asong lan au lan su ra. Bojiro sa lo biyo ye no. Atama lan. Yoba lan le. Atama, dhamma sura deya, asura masira. Matiyare lan mo. Ba lan le. Matiyare lan, akuto lan me. Eri matiyare lan, akuto lan daina songwaye tijare ho. Avisiti miyokwa. Beti miyokwa. Lashi bhavagande bhiro tephebhi nai sen bhiro era Paya Allah me Pohjiro Eina jen ture lugo Vidirin ture lugo ala Tephebhi bhamye dhwale Nai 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 dhwale Asan lan sura garo Dhamma lan ne San lan sura ba lan le
ธรรมละกุตุละอะระเบฎิสันตวามาเลยဆိုလို့ရှိရင်နိဗ္ဗာန်အထိစံတက်သွားမယ်လက်ရှိလူဘဝကနေပြီးတော့နတ်ဘဝပြမဘဝနိဗ္ဗာန်အထိအဲ့ဒါတက်သွားနိုင်တဲ့အချက်လမ်းဆန်လမ်းဆိုတာဒါဓမ္မလမ်းပဲဘာနဲ့တူတယ်လို့ဆိုတော့ဘုရားတည်တဲ့ပုဂ္ဂိုလ်ဘောဘုရားတည်တဲ့ပုဂ္ဂိုလ်ကျတော့တပည့်နေတော့လားမြင့်သွားတာလားမြင့်သွားတာ ဒါကြောင့်လူဘဝမှာရွေးချယ်စရာဆိုပြီးတော့လက်ဟာနှစ်မျိုးပဲရှိတယ်တဲ့အစုံလမ်းနဲ့အဆံလမ်းအောက်လမ်းနဲ့အထက်လမ်းဓမ္မလမ်းနဲ့အဓမ္မလမ်းနဲ့မြတ်စွာဘုရားချပြနာယိဓမ္မောအဓမ္မောစဥပ္ပဒမဝိပါကိနော အဓမ္မနိရယနေတိဓမ္မောပါပေတိသုက္ကတိဓမ္မောဇာဓမ္မလို့ဆိုတဲ့ကုသိုလ်တရားလကောက်အဓမ္မောဇာအဓမ္မလို့ဆိုတဲ့အကုသိုလ်တရားလကောက်ဥဘောတရားနှစ်ပါးသည်တမဝိပါကိနောအကျိုးပေးတူရရေလောနာဟိဟွန်တိဘေခိဘေခာမမရှိပါကုန် အဓမ္မအဓမ္မလို့ဆိုတဲ့အကုသိုလ်တရားကနိရယနေတိအပင်ငရဲသို့မရောက်ရောက်အောင်ပို့ဆောင်တတ်ပါပေ၏ဓမ္မောဇာဓမ္မလို့ဆိုတဲ့ကုသိုလ်တရားကတော့ဒုက္ခတိန်လွတ်ရနတ်တံနိဗ္ဗာန်အဋ္ဌိအကောင်းဆုံးဂတိသောဘာပေတိမရောက်ရောက်အောင်ပို့ဆောင်တတ်ပါပေတော့သတည်း နိုင်ဓမ္မအဓမ္မောစဥဘောဓမ္မဝိပါကိနောအဓမ္မောနိရယနေတိဓမ္မောပါပေတိတုက္ကတိမြတ်စွာဘုရားကလမ်းနှစ်သွဲချပြတယ်ကြည်ရွေခွဲလမ်းနှစ်သွဲနံပါတ်၁ကအဓမ္မလမ်းပါလမ်းလဲနံပါတ်၂ကဓမ္မလမ်းအစုံလမ်းနဲ့အဆံလမ်း ဓမ္မအဓမ္မတဲ့လွယ်လွယ်ကူပြောရရင်အဓမ္မဆိုတာအကုသိုလ်တဲ့အဓမ္မဆိုတာဗာလဲဓမ္မဆိုတာကုသိုလ်တဲ့အဲ့ဒီအဓမ္မဓမ္မအကုသိုလ်နဲ့ကုသိုလ်တို့ပေးတဲ့ရေဘယ်တော့မှအကျိုးပေးပြောင်းပြန်မဖြစ်ဘူးဗုဒ္ဓဘာသာတွေဆိုတော့သိပြီးသားကောင်းတာလို့ရင် ကောင်းချိုးရမယ်မကောင်းတာလုပ်ရင်မကောင်းချိုးဆိုးချိုးရမယ်တန်ခါရဲ့အကျိုးတရားကိုအလုံးလက်ခံယုံကြည်ပြီးလို့သိထားကြတယ်အဲ့တော့အကုသိုလ်လုံးမယ်ဆိုလို့ရှိရင်ဘဝနှိမ့်ကြဆင်းရဲသွားနိုင်တယ်ကုသိုလ်လုပ်ရင်တော့ဘဝမြင့်ပြီးတော့ချမ်းသာနိုင်တယ်ကိုကဘဝနှိမ့်နေတာလားမြင့်နေတာလား မြင့်နေတာဆိုလို့ရှိရင်ဒါအထက်လန်းဆန်လန်းကိုလိုက်ရဓမ္မဆိုတဲ့ကုသိုလ်ကိုကျင့်သုံးရအဲ့ဒီဓမ္မအဓမ္မအကျိုးပေးဟာလည်းပဲဒုပိဒါရေဘယ်ခေရောက်ရောက်မပြောင်းဘူးတဲ့အပြောင်းအလဲရှိသလားကံအကျိုးပေးဟာဘယ်တော့မှမလောင်မလဲမဖြစ်ဘူးမြန်မာနိုင်ငံမို့မြန်မာလူမျိုးတွေမို့ဒီလိုအကျိုးပေးတာပါ တခြားနိုင်ငံတခြားလူမျိုးတခြားဘာသာဝင်တွေမှာဒါမျိုးမရှိဘူးလို့ဆိုတာမဟုတ်ဘူးဓမ္မအဓမ္မဆိုတာဒုပိဒါရေလူမျိုးနဲ့မဆိုင်ဘူးနိုင်ငံနဲ့မဆိုင်ဘူးဘာသာနဲ့မဆိုင်ဘူးယူနီဘာဆယ်ဓမ္မအားလုံးနဲ့သက်ဆိုင်ဘာနဲ့သက်ဆိုင်လဲဘယ်နေရာဘယ်ဌာနဘယ်လူမျိုးအတွင်းမှာမှအပြောင်းအလဲမရှိဘူး ကိုယ်တော်လို့ရင်ကောင်းကျိုးချမ်းသာရမယ်အကုသိုလ်လို့ရင်မကောင်းကျိုးဆိုးကျိုးဆင်းရဲခံစားရမယ်ဒီကိဘုန်းကြီးတို့မြန်မာနိုင်ငံခြေနေကြည့်ပြီးတော့ဘာသာရေးနဲ့ဝေးတဲ့လူငယ်တွေဟာတလွဲအတွေးခေါ်တွေမှားနေကြမြန်မာနိုင်ငံမှာလည်းပဲမတရားသဖြင့်အရမနီးနဲ့ကြီးပွားချမ်းသာနေတာတွေမရှိဘူးလားရှိလား ပြောပြောရှိလားဩနည်းနည်းလေးလားအများကြီးလားတချို့တထေးတွေကဘာတော့ကြော်တယ်ဆိုပဲနော်အဲ့တော့ဒုပိဒ္ဒယေ
ဒါတွေကိုကြည့်ပြီးတော့လူငယ်တွေကအတွေးခေါ်မှားကြတယ်ဘာပြောလဲဆိုတော့ဒီခေတ်ယိုယိုသားသားလှုပ်ရှားလို့မကြည်ပွားမချမ်းသာနိုင်ဘူးတဲ့ယိုယိုသားသားလှုပ်ရှားလို့မကြည်ပွားမချမ်းသာဘူးဆိုရင်သူမယိုးမသားတာတွေလှုပ်တော့တလောက်ပဲပြောကြဆိုနော်အဲ့တော့ဘောရန်အားဖြင့်ကြည့်တော့မဟုတ်တာတွေလှုပ်လို့ပဲချမ်းသာနေတယ်လို့မထင်ရဘူးလား တကယ်ဆိုရင်မဟုတ်တာတွေလုပ်မယ်အကုသိုလ်လုပ်တယ်ဒုစရိုက်လုပ်တယ်လုပ်မယ်ဆိုလို့ရှိရင်သူ့ရဲ့အကျိုးပေးကမကောင်းကျိုးဆင်းရဲတဲ့အကျိုးပဲပေးရမှာကိုရောမဟုတ်တာတွေလုပ်ပြီးတော့ချမ်းသာနေတယ်လို့အဲ့ဒီလိုအပေါ်ယံတွက်ပြီးတော့လုံငယ်တွေကအဲ့ဒီလမ်းစဉ်တင်လိုက်ချင်တာတကယ်တော့ဒုဗိဒ္ဒရေသူတို့မဟုတ်တာလို့ချမ်းသာတဲ့အကျိုးပေးနေတာဟုတ်ရဲ့လား မဟုတ်ဘူးအတိတ်ကုစုကံကဝင်ကျိုးပေးနေတာဘာကဝင်ကျိုးပေးနေတာအတိတ်ကံကဝင်ကျိုးပေးနေတာပစ္စုပန်လောက်ရတယ်မမှန်တာတော့ဟုတ်တယ်မဟုတ်တာတော့ဟုတ်တယ်သူတို့လုပ်ငန်းတွေလုပ်နေတာလည်းဟုတ်တယ်သို့တော်ကြီးကြီးတဲ့ချမ်းသာနေတယ်ပေါ်ရန်ကြီးတော့မဟုတ်တာလို့လို့ပဲချမ်းသာနေတယ်လို့မထင်ရဘူးလား တကယ်တော့ချမ်းသာတဲ့အကျိုးပေးတယ်လို့ဆိုတာဒုဗိဒ္ဒရေပိစုံပန်လုံးနေတဲ့မကောင်းမှုအကုသိုလ်ဒုစရိုက်ကပေးနေတာမဟုတ်အတိတ်ကံကဝင်ပေးနေတာအတိတ်ကုစုကံကြောင့်ချမ်းသာပိစုံပန်သူလုံးနေတဲ့မကောင်းမှုအကုသိုလ်ဒုစရိုက်တွေကအကျိုးပေးခွင့်သာရင်တဲ့ကဲကောင်းကျိုးလာမလားဆူကျိုးလာမလားဆူကျိုးပဲလာမယ် ပိစုံပံဘဝမာရင်လဲကြုံရင်ကြုံသွားနိုင်တယ်ပိစုံပံဘဝမကြုံရင်လဲပဲတမလွန်ဘဝဘယ်ကြည့်ဆင်းရမှာလဲဆိုရင်အပဲကြည့်ဆင်းရပဲကြည့်ဆင်းရမှာဒါကြောင့်မကောင်းမှုအကုသိုလ်ဒုစရိုက်အတ္တမတ်ကိုလက်ကင်ပြုတ်နေတဲ့ပုဂ္ဂိုလ်ဟာဒုတက်ကြည့်ဘဝချမ်းသာတယ်လို့ဘုရားပဲသောခါမှာမဟုတ်အဲ့ဒီအကျိုးပေးရလဲဘယ်ခေတ်ရောက်ရောက်မပြောင်း ဘယ်နိုင်ငံမှာပဲဖြစ်စေဘယ်လူမျိုးမှာပဲဖြစ်စေဘယ်ဘာသာဝင်မှာပဲဖြစ်စေဒုဗိဒ္ဒရေမကောင်းတဲ့အကုသိုလ်ဓမ္မတွေကျင့်သုံးလို့ကြီးပွားတိုးတက်ချမ်းသာတယ်လို့ဆိုတာမဟုတ်ဘူးတဲ့အတိတ်ကုစုကံကအကျိုးပေးနေတာဒီသဘောကိုမသိတော့လူငယ်တွေကမဟုတ်တာလုံးမှာပဲမတရားတာတွေဒုစရိုက်တွေလုံးမှာပဲကြီးပွားချမ်းသာတယ်လို့မြင်နေကြတယ်အဲ့ဒီအမြင်ပြောင်းတော့နော် တချို့ဒုဗိဒ္ဒရေရူးရူးသားသားနဲ့ကျူးကျူးဆာဆာလုံနေကြတာတွေမရှိဘူးလားကောင်းတာတွေကြီးပဲလုံနေတာပါပဲသို့တော်တဲ့မကြီးပွားဘူးတဲ့မချမ်းသာဘူးတဲ့အဲ့ဒါဒုဗိဒ္ဒရေပိစုံပန်လုံနေတဲ့ကုစုအလုတ်ကောင်းတဲ့အလုတ်တွေကအကျိုးပေးခွင့်မသာသေးလို့တနည်းအားမဲ့ပြောမယ်ဆိုရင်အတိတ်ကအကုသိုလ်ကံကျိုးပေးနေလို့ ကောင်းတာတွေလုံနေရစမ်းတဲ့ကိုအစင်မပြေမှုတွေကျုံနေကြတာတွေမရှိဘူးလားအဲတချို့အမြင်လွဲတယ်ငါတလောက်ကောင်းတာလုံနေပါရဲ့နဲ့အခုတတိမချမ်းသာသေးဘူးလို့ဆိုပြီးတော့အဲ့ဒါစိတ်တွေဟိုဘက်ရိုင်ရိုင်တွားတတ်တယ်နော်ကံကံရဲ့အကျိုးပေးရလေအမတန်မှဆန်းကျင်ဒီနေရာမှာပေါ်လျောင်ဘုန်းကြီးတို့ပြောမယ်ဆိုလို့ရှိရင်ကျောက်ပါလိမ့်မယ် ဘောရီပင်ရှစ်ခိုးခြေကျိုးရတယ်ဘောရီပင်ရှစ်ခိုးလို့ဘာဖြစ်ရတယ်လူတယောက်ကဘောရီပင်ကိုအမြဲတမ်းတန့်ရှင်းလို့အမြဲတမ်းအဲ့ဒါရှစ်ခိုးတယ်တနေ့တော့အဲ့ဒီဘောရီပင်ရှစ်ခိုးနေနေတဲ့ပဲဘောရီပင်အောက်မှာချော်လဲပြီးတော့ခြေကျိုးသွားရတဲ့အဖြစ်တိုက်တိုက်ဆိုင်ဆိုင်အဲ့ဒီနေ့မှာပဲတခြားလူတယောက်ကဒီဘောရီပင်ဘာရှစ်ခိုးစရာလိုမလဲဆိုပြီးတော့ဘောရီကိုင်းနေအကုန်လုံး ခုတ်ပြတယ်ဖြစ်စီတယ်အဲ့ဒီဘောရီကိုင်းကိုခုတ်ချိုးဖြစ်စီတဲ့လူကြတော့ရွှေအိုးရတယ်ဘာရတယ်အကျိုးပေးပြောင်းပြန်ဖြစ်မနေဘူးလားအဲ့ဒါဒုဗိဒ္ဒရေခြေချိုးသွားတဲ့တကာကမချင်တတ်ဘူးအနီးနားမှာယတိကြောင်းတကြောင်းရှိတယ်ယတိကလည်းဇံပင်ညာယတိဒီအဖြစ်ဖြစ်ကိုသူရှောက်တယ် ကံကံရဲ့အကျိုးပေးကိုမင်းနားမလည်လို့ပါတဲ့တကယ်တော့မင်းဟာဒီကနေ့သေနေ့ရှိနေပြီဘောရီပင်ရှိခိုးတဲ့လူကဒီကနေ့ပါစေနေပြီဒီကနေ့မင်းသေရမှာ
အတိတ်ကံတဲ့ကြည့်မယ်ဆိုရင်မင်းကံကုန်နေပြီဒီကနေ့တရားမှာသို့တော်လည်းပဲဗောဓိပင်ရှိခိုးတဲ့ကုသိုလ်ကံကဝင်၆ပန်းတဲ့အတွက်ကြောင့်တရားမဲ့ဘေးကလွတ်ပြီးတော့ခြေကျိုးယုံနေပဲကျင့်ကြည်သွားတယ်အဲ့တော့ဗောဓိပင်ရှိခိုးလို့ခြေကျိုးတယ်ဆိုတာဗောဓိပင်ရှိခိုးလို့မကောင်းတဲ့အကျိုးပေးတာဟုတ်ရဲ့လား တကယ်ဆိုရင်သူကကံကုန်နေပြီကံမခရာကံကုန်ပြီဒီကနေ့သေးဦးသေးရတော့ဗောဓိပင်ရှိခိုးတဲ့ကုသိုလ်ကဝင်ကယ်လိုက်တော့တရားမှာမာနဲ့ပဲကျင့်ကြည်သွားတယ်ခြေကျိုးတာလေးနဲ့ပဲကျင့်ကြည်သွားတာအဲ့ကြမှာသူကျင့်တတ်သွားဟောမှာဗောဓိကံဖြစ်စည်းတဲ့ပုဂ္ဂိုလ်ကတော့ဘာဖြစ်လို့ရွှေဦးရလဲသူကအတိတ်ကံသိကောင်းတယ်အတိတ်ကံသိကောင်းတယ်ဘယ်လောက်ထိကောင်းလဲလို့ဆိုရင်သူက ရှင်ဘယင်တောင်ဖြစ်နိုင်တဲ့ကံပါတယ်။ဘာဖြစ်နိုင်လဲ။သို့တော်တဲ့မပြင်းမသင့်မလုံသင့်မလုံထိုက်တဲ့ဒီဘောဓိကိုင်းကိုချိုးဖြစ်စည်းတဲ့အတွက်ကြောင့်အဲ့ဒီမှာရွှေအိုးတစ်လုံးနဲ့ပဲသူကျင်းကြေသွားတယ်။ဘာနဲ့ကျင်းကြေသွား။ရှင်ဘယင်ဖြစ်ထိုက်တဲ့ကံပါတော်လည်းပဲအဲ့ဒါမပြင်းမသင့်တဲ့ဒီဘောဓိပင်ကိုင်းကို ခုတ်ချိုးဖြည့်စည်းပြမတဲ့အတွက်ကြောင့်ဘာနဲ့ပဲကြည်ကြည်သွားလဲရွှေအိုးတစ်လုံးနဲ့ပဲကြည်ကြည်သွားတာတလို့ဆိုရင်ပေါ်လွင်သွားပြီနော်ဒါကြောင့်ဒုဗိဒ္ဒရဲ့မကောင်းမှုအကုသိုလ်ဒုသရိုက်လွတ်ပြီးတော့ជីပွားချမ်းသာနေတဲ့ပုဂ္ဂိုလ်တွေကိုအားကြမနေနဲ့သူတို့လုံးနေတဲ့မကောင်းမှုအကုသိုလ်ဒုသရိုက်ကအကျိုးပေးနေတာမဟုတ်ဘူးတဲ့အတိတ်ကုသိုလ်ကံကဝင်ကျိုးပေးနေတာ သူတို့ပိစုံပန်လုံးနေတဲ့အကုသိုလ်တွေကအကျိုးပေးခွင့်မသာသေးလို့ခဏဆိုင်နေတာသူတို့အကျိုးပေးခွင့်သာပြီလို့ဆိုရင်ကောင်းကျိုးလာမလားဆိုးကျိုးလာမလားလားကိုလာပဲပိစုံပန်မှာကိုအဆက်တကွဲအကျိုးနဲ့ဒုဗိဒ္ဒရေပျက်စီးသွားနိုင်တယ်ပိစုံပန်အကျိုးပေးခွင့်မသာရင်လဲသန္တရာအဘယ်ထိမရောက်နိုင်ဘူးလား ရှောင်းနိုင်တယ်တဲ့ဒါကြောင့်ကောင်းတာလို့ရင်ကောင်းကျိုးရမယ်မကောင်းတာလို့ရင်မကောင်းကျိုးရမယ်ဆိုတဲ့ကံကံရဲ့အကျိုးတွေပဲလောကမှာမပြောင်းပါဘူးဒါကြောင့်မကောင်းတာတွေလုတ်ပြီးတော့အတ္တမကျင့်သုံးပြီးတော့ជីပွားတိုးတက်ချမ်းသာနေတဲ့ပုဂ္ဂိုလ်တွေသွားပြီးတော့အာမကြပါနဲ့အစုံလမ်းမလိုက်နဲ့ဘယ်လမ်းမလိုက်နဲ့ အေးဒါကြောင့်အဲ့ဒါတွေသွားအားကြမနေနဲ့ကိုရထားတဲ့ယာဓုဟာတန့်ရှင်းရဲ့လားကိုပြည့်စုံနေတဲ့ဇီးရင်ဥစ္စာတွေဟာတန့်ရှင်းသောဇီးပွားဥစ္စာတွေဟုတ်ရဲ့လားပြန်ပြီးတော့ဆန်းစစ်နော်ဒုဗိဒ္ဒရေထောပတ်ထမင်းစားနေရတော့လည်းမတန့်ရှင်းရင်သိကြောက်စရာကောင်း ထမင်းကြံကလေးစားနေရတော့လည်းပဲတန်ရှင်းရင်သိပြီးတော့စိတ်ချမ်းသာတယ်။ဒူပါမလား။အေးဓမ္မအတ္တမသဘောတလောက်နားလည်ရ။အတ္တမောနိရိယနေတိအတ္တမောအတ္တမလို့ဆိုတဲ့အာကုသိုလ်တရားကနိရိယနေတိအပင်ငရဲသို့မရောက်ရောက်အောင်ပို့ဆောင်တတ်ပါပေ၏။အတ္တမလက်ကင်ကျင့်သောမကောင်းမှုအာကုသိုလ်ဒုသရိုက်လုတ်တဲ့ပုဂ္ဂိုလ်ရဲ့သွားရလဟာ တို့ဘိဒ္ဒရေတဖြည်းဖြည်းနှိမ့်နှိမ့်ပြီးတော့အဝီစီးတီဆင်းသွားပဲတီဆင်းသွားမယ်အဲမကြောက်ရင်တော့လုတ်ပေါ့တေဦးရေတီဆင်းသွားပဲတီဆင်းသွားပါတို့ထမင်းကုန်ဆင်းကျင်လားစောစောကတို့ဘိဒ္ဒရေကြားရတယ်တရားပွဲတွေတိုက်နေတယ်တဲ့ဟိုဘက်မှာဒေဦးဆရာတော်တရားပွဲပါတရားပွဲ ဩတေဦးကြိုက်တော်လည်းတေဦးသွားပါဘောဇာမိလို့ပြောတာအဓမ္မောအဓမ္မလို့ဆိုတဲ့အကုသိုလ်တရားကတော့နိဒယနေတိအပင်ငယ်သို့မရောက်ရအောင်ပို့ဆောင်တတ်ပါ၏ဓမ္မောစာဓမ္မလို့ဆိုတဲ့ကုသိုလ်တရားကတော့သူကတိန်လူရနတ္တနိဗ္ဗာန်အဋ္ဌိအကောင်းဆုံးဂတိတော့ပါပေတိမရောက်ရအောင်ပို့ဆောင်တတ်ပါ၏တော့သတည်း အဓမ္မကိုကျင့်သုံးတဲ့ပုဂ္ဂိုလ်ဟာအစုံလန်းအောက်လန်းဖြစ်ခြင်းကြောင့်ဘဝတဖြည်းဖြည်းအောက်ချနှိမ့်ချပြီးတော့အဝီစီးထီသွားမယ်ကြောက်စရာမကောင်းဘူးလား
Tasoyen dobeidae koye dote jiwa chanda muha. Tayata pshifu malola lola. Lore de chojaro dari dimba yujim. Kote dwa dira ma motabe. Naula nausebe, naumwa naukame sobido. Kanga ye a jodiago biomia lundi jare boguri mishiula. Ajagumabasibu. Tama lozore kuzo diago leka in jendum jare boguri jaro. Bawa the same beat the same jimbido. Neighbor and tea telan naime. Petit de lame. Taja bawa a chanlan a telan sobido. Kubawa minyene soyeno. Bawa go tamane di sopu lula lula. Bawa go tamane bion lebu lula lula. Lore Tobe dae adama lanjang bo ma shidonga kango on maikere bogo Tude tudu mo babu alo di vida bogo de yao Namega azata tat Azule Dama bogo mo bu shimba yin Azata tatu Azada mabwe mwami benga benle tatu yandu pshinire bogo Mamwe gengrega apiye yandu pshinire Tagu lule bioro apita me ta Pata me ta Siyabhau mabiro dobe dayi mailaita apita de chive Toto lebe siyajiv kaya A tau abande a dupe a shengura miyaji a tamau yao biro ba tautan na ya le soye ta minya pala tautan. Yo ba tautan. Chabula. Tamon la bie nego ba lo khole ta minya pala akharo ne de. Si sa ro di garo eri nego tamate tanga do miya ne. Yoba nile Tāgu pojiro tīta pojiā Tīkī tāngārō nilu tāmā bīrā Tāngārō rīgu atū āpī Pūtō jāme, līsā jāme su tīkā Pūrā nī sūrā le sībīdā, jāmā nī sūrā le sībīdā Pūrā nī sūrā bē nile Kasaun lā bie pūrā nī Tāpītā yī pūrā nī tī bē nile Dhamma Nika Vazu Labhye Dhamma Nika Teya Uttama Satcha Hora Nika Dhamma Nika Pura Nira Sinevi Dhamma Nira Sinevi Tanga Nika Masivula Lusura Sire Tadamon Labhye Nika Tanga Romya Nika Pabilo Lesura Miasabhya Taminya Pala Tukku Hore Patukku Ho Diniyama Dhamminya Pala Tukku Pujiru Hobum Hobau Tangane Pata Viro Pujika Pyochenu Mendeka Pujir Diniyama Hokere No Pata Yale Tihu Pujir Tenaro Tadanago Balu Chimale Hokere Tenave Ola Mamiro Tanga Tādhanāgu chitdesu bhyāgu shikhova Tādhanāgu chitdesu tiyāgu chintumma Tādhanāgu chitdesu dhāngādhāgu lisāvā Mohyele sori bhavyāno Eto dhubhidayi Tādhanāgu chitdesu yin dhāngārodhīgu lisāvū malūvula lūlā Lūre Taminya pala tukpaya balu hole suro sadataka mire. Yahanda baya pisukpa yahanda ine acuri ka bari le. Ayasakane pyoye ponyi woye baju si le po. Taka ide pyo ponyi woye baju si le. Ala tisye taminya pala tukpaya naji. Ero dobe idai. Yahanda bhaiya pishubha yahanda ine achyuti yari Nambadikaro lwebhare Dobaita ye shikho khantai de pogo pshichine solo shiyin ponyi wo
တခါကြီးတွေကိုယ်ကကြီးပဲရှ िख ိုးနေရတာမို့လားရှ िख ိုးမခံရင်မို့လားဟဲ့ပြောပါရှ िख ိုးမခံရင်မို့လားလွယ်လေးလာခဲ့လေသင်္ကန်းလဲပေးမယ်ကြောင်းလဲပေးမယ်ကရုံတုံးပြီသင်္ကန်းပတ်ထားရင်ကိုယ်ကဘယ်သူမှသာသနာတော်မှာကိုယ့်တဲ့သိက္ခာကြီးတဲ့ပုဂ္ဂိုလ်ကလွယ်ရင်ကျန်တဲ့ပုဂ္ဂိုလ်ရှင်ဘရင်ကလည်းကိုယ်ရှ िख ိုးရတကမာကြီးတွေရှ िख ိုးခံခြင်းနဲ့ဆိုရင်ကရုံတုံးပြီးတော့သီလရှင်ဝတ်လိုက်အဲ့ဒါဘုန်းကြီးဝတ်ခြင်းရဲ့လက်တွေ့အကျိုးပဲမဟုတ်ဘူးလားဟုတ်လားလွယ်လွယ်ပြောရင်ဘုရားဒီတိုင်းဟောတာဘာဖြစ်လို့ဒုဗိဒတ်ရေဘုန်းကြီးဝတ်လို့ရှိရင်ရှ िख ိုးရတယ်လဲလို့ဆိုရင်ဘုရားအသွင်ပြင်းတဲ့တူလို့ဘာသွင်ပြင်းဖယားပစ္စေကဗုဒ္ဓရဟန္တာတို့ရဲ့အသွင်အပြင်ကိုယူထားလို့မို့ရှ िख ိုးခံထိုက်တယ်တဲ့ခင်ဗျားတို့လည်းရှ िख ိုးခံခြင်းတော့ကရုံးတော်တုံးရမယ်နော်သင်္ကန်းလည်းဝတ်ရမယ်သီလရှင်လည်းဝတ်ရမယ်ဒါဆိုရင်ရှ िख ိုးခံထိုက်ကိုကအမေရှ िख ိုးစရာမလိုအမေကကိုပြန်ရှ िख ိုးရတိုင်းပြည်ရောက်ချုပ်တဲ့ရှင်ဘရင်တွေသမထတွေလည်းကိုကရှ िख ိုးစရာမလိုသူကကိုရှ िख ိုးရအဲ့ဒါရဟန်းပြုခြင်းရဲ့လက်တွေ့ကျိုးပဲတကယ်တော့အဲ့ဒီတဲ့မြင့်တဲ့သီလတမာရီပညာအဆင့်တွေအများကြီးတယ်ရှိတယ်ဇန်ကန်းတွေလည်းအများကြီးရှိတယ်ဒါလူရင်းကိုပြောတာနော်ဒါကြောင့်ဒုဗိဒတ်ရေဘာဖြစ်လို့ယဟန်ပြုတ်လိုက်တာနဲ့ရှ िख ိုးခံထိုက်တယ်လဲလို့ဆိုရင်ဘုရားပိစေကဗုဒ္ဓယဟန်တို့ရဲ့အသွင်အပြင်နဲ့တူသွားလို့အဲ့ဒါတာမင်ကြီးဖလားသုတ်တံကိုအခြေတဝင်းဟောလိုက်တာအဲ့ဒါအစာတသက်သဘောတည်းကြဒါကြောင့်ဒုဗိဒတ်ရေဘုန်းကြီးတစ်ပါးရဲ့တံပိုးကိုနားလည်ဆွေးခြင်းနဲ့ပါရပါရဲ့တံပိုးအေးကိုမိုးနိုင်ရင်လည်းနေပါကိုသားသမီးကိုသာနာပေါင်းသွတ်သွင်းပြီးတော့ရန်ခံမပေးခြင်းလည်းနေပါသာသနာတော်မှာရှိနေတဲ့ဒီကိုရင်ဒီဦးစင်ဒီတန်ဃာတော်တွေဒီဆရာတော်တွေကိုတော့လေးလေးစားစားဆက်ဆံဖို့မကောင်းဘူးလားကောင်းလားကောင်းတယ်တန်ဃာတစ်ပါးကိုယ်ရတစ်ပါးဒုဗိဒတ်ရဲ့အိမ်ရှိကြွလာပြီလို့ဆိုလို့ရှိရဲ့ရှေးဆရာတော်ကြီးကမိန့်တော်မူတယ်တသိန်းဒုလာပေးတာတာမင်ကိုအိမ်ရှိမှာဘုန်းကြီးတစ်ပါးကိုယ်ရတစ်ပါးကြွလာရင်ဘာဒုလာပေးတာကျေကျေပြောဘာဒုလဲတသိန်းဒုလာပေးတာဆရာတော်ကြီးကလွယ်လွယ်ပြောတာဒီတော့တသိန်းတုပ်လို့ဆိုတော့ကိုရောအဲ့ဒီကိုရောကခဏန်းပေးသွားလို့လားလဲတွေ့မနေနဲ့အောင်နော်ဒုဗိဒတ်ရဲ့မြတ်စွာဘုရားကသံဃာရပါကိုရတဲ့ပါအိမ်ရှိကြွလာပြီလို့ဆိုရဲကြီးညူတဲ့တရာစိတ်ကလေးနဲ့လက်အုပ်ချီလိုက်ပါပါစိတ်ကလေးနဲ့ကြီးညူတဲ့တရာလေးနဲ့တရာစိတ်ကလေးနဲ့လက်အုပ်ချီလိုက်ပါတကယ်တော့အိမ်ရှိရောက်မှမဟုတ်ဒီမှာတော့အေရှိရောက်မှာလမ်းတွေ့ရင်လည်းပဲဒုဗိဒတ်ကြီးကြီးညိုတဲ့သရာစိတ်ကလေးနဲ့မလုပ်ရမယ်လက်အုပ်ချီးတဲ့အကျိုးကဘာလဲလို့ဆိုရင်သက်ကတန်ဝတ်တဏိကံနတ်ပြည်ရောက်နိုင်တယ်ပြောပဲရောက်နိုင်တယ်ဟိုသရာစိတ်လေးနဲ့လက်အုပ်ချီးကုသိုလ်ယူရင်တောင်မှနတ်ပြည်ရောက်တယ်ဆိုရင်တသိန်းဒုက္ခမဟုတ်မလဲဒါကြောင့်သံဃာရပါးကိုတွေ့လာပြီးမြင်လာပြီးလို့ဆိုရင်ကြည်ညိုတဲ့သရာစိတ်ကလေးနဲ့လက်အုပ်ချီပြီးတော့ကုသိုလ်ယူတတ်ပါစေ။ထမင်ကုန်ယူမယ်မို့လား။ဟေးယူ။သိအကျိုးများ။နောက်တကဒုဗိဒတ်ရဲ့ကြည်ညိုတဲ့သရာစိတ်လေးနဲ့လက်အုပ်ချီလို့အာမရလို့ပစ္စုတ်ထင်းဒီအဘိဝါဒင်ဒီအာသနံဒင်ဒီ။ခရီးဦးကြိုမယ်နေရာထိုင်ခြင်းပေးမယ်ထီခြင်းငါးပါးနဲ့ကြာကြာနာနာရှ िख ိုးမယ်တရာစိတ်ပေါ်လာပြီးတော့ကြည်ညိုတဲ့စိတ်ကလေးနဲ့လှုပ်ချီုံနဲ့မဟုတ်တော့ဘူးခေဥ့ကျူဆိုတဲ့နေရာထိုင်ခြင်းလေးခင်ပေးတယ်အဆိုးလေးခင်ပေးလို့တပတ်လေးခင်ပေးလို့စောင်းလေးခင်ပေးလို့အဲ့ဒီနေရာလှူတယ်ဆိုတာကြောင်းလှူတာနဲ့အတူတူပဲဒုဗိဒတ်ရေနေရာလှူတယ်ဆိုတာဘာလှူတာနဲ့တူတယ်မယူသင်ဘူးလားမယူပါဘူးခင်ဗျာကာဘောမှာယထာဘောမှာသင်ဘောဘောမှာဘုန်းကြီးတန်ခါတက်လာရဲ့နေရာလေးလှူတဲ့ကြောင်းတဆောင်းလှူရသလိုအကျိုးများတယ်ကို
Kurang hubung, memang yang sah ni je, bah sah ni je. Pilih sahaja darah yang cewa nak kurang bukan yang kusur di dokar yang lupa babi. Tangan ramya dah sura kau dalam tujuh tahun berjim. Piora Buddha bawa cokazo nengan, apa ni ram, apa ni ram, no? Jauh benda yang kau jual memilih cahaya bima. Tijin jingga bane siku melu solosi ya. Osa kulina tahu dendika pilihya bawa amyumya me. Pilihya bawa apa me? Amyumya me de lupsi inle lu atetan zapsi. Napsi inle na atetan zapsi me. Dasoye poni lewa kuni lewa esy jualara lantui lara sudaiye kusuri miari miaula. Siapa? Mesirah malam pada wino dendire lujin segala polame pasili polame malu dewu lujin segala pola. Ayo lujin segala pola yo Mesiriah dia go pesan nainle bilo solosi ya mahida kata wo dendika pilia bawa baji me pilia bawa baji me. Lujin segala pora dalam aju adalah timnya. Kau biar demnya biar osa anak abiyawasi. Lujin segala pora. Nasrul Daga balenlo soyan tanwi bezandi jatada di jatabalan tanwi bezandi. Jope itu ye tan nain dalau lure sosoga lujin segala pora. Era kuda na itu lau lulai bi nezo dobe ida ye dekhoe do kalu meya hula. Tale dana beli ye dekhoe si desen de lepah de yujan de cumya mianu cibu dana udi alu kamu ya ya biulo pelau cumya. Tapi juga bahagia le punya bau nama mai hule punya jubekanda punya bahkanda. Punya lukan bogo, biar jubah kena boh. Kemarin jubah kena lusin, punya wo boh. Kalau biar le punya jubah kena ada, urine kena lalu masih urine, mawe urine, mawe le punya dia dua lori mama. Iri kusia rob, jadi dua solusian. Tenang kalung le uye ni. Airo dua benda ye. Tercuka airo siwa itu dua biro, punya bau nama mai urine, kuah jubah biar ada punya siapa mama biar maya urine. Biarlah biarlah. Poni dega jubah kena jurah bersih de. Wira kena wira ye lo masih buta jauh. Poni ne bau na show ne lo. Tapi juga ada lo biar ni jalan. Biar dah minggu poni ne bau na show na lah mienda lah. Mienda. Jinjau zaman le ogle cilai dan ne nabi yau nai ne ajo. Niat angin bermesiku melusuri tiada bawa mimpi ada amio cuma miaula. Lujin segala bola yang dama mereka kata hodan dika tiada bawa pada gurji de oza anasi me hari itu kuat si desa lepas itu sunda zohin dekuat mauli deca lulai bilusuri mahaboga kata hodan dika tiada bawa Tetapi me, dana do, bogawar, letu itu ye no, bisi osa cendaram yo, mesti ulah bisila, bisde, ala, malu je le ya barre, sili dekho laukaro, tobe itu tawon, cidela, mesti bahu, tajau, tanggar awa, kuyen awa, tuiraha, caroji pioraga, thongdung la bira, lo soy melo, thongdung makabahu. Jom ya ulah. Nasib bersama juga malay lu soye beri bosan di beri benyan di zaman tu nadi kuti dalih milai milai me. Eri boni eri koyengal lebetaya holai me lu taya nalai me soye pilih apa wa mahabenyan tahu dani kan benyanya cijere baji jele. Tajam dobe itu ye, yang dibayar tambo kui yang dibayar tambo pshalu ya ya lah, sudah boleh lure.
ဒါကြောင့်အနေဆုံးဘယ်ကိုရင်ဘယ်ဦးစင်းတွေ့တွေ့လောက်ကလေးချီပြီးတော့ကုသိုလ်ယူဖို့မလိုဘူးလားလိုလားကိုရောကိုနဲ့သိရင်တော့နှုတ်ဆက်လှုပ်ချီရှိကိုကိုနဲ့မသိလို့ကတော့ပခုံးဆောင်တိုက်မသွားရင်ကံကောင်းမလားဟုတ်လားမဟုတ်လားစပေးနဲ့လာရင်ဆင်းမပေးခြင်းကိုဆိုင်ကယ်နဲ့ဆိုရင်ဘုန်းကြီးတော်ပြစ်လဲမယ်တဲ့ပဲနိကပ်ပြီးတော့ရှောင်ရှောင်ပါအဲ့ဒါမယူတတ်တာ ဒါကြောင့်တို့ဘိသာရဲ့တာမင်ညဖလန်သုတ်တန်းနဲ့ဆက်ပြီးတော့ဘုန်းကြီးကဒါလေးသိစေခြင်းလို့ပြောတာတန်ကားတစ်ပါးကိုရင်တစ်ပါးအိမ်ရှိရောက်မယ်လမ်းမှာတွေ့မယ်ဆိုရင်ယူတတ်ရင်အကျိုးဘယ်နှမျိုးရ၅မျိုးတဲ့ဘယ်နှမျိုးရမယ်အေး၅မျိုးတောင်ရနိုင်တယ်နော်ဒါကြောင့်တသိန်းတုတ်မကပါဘူးလာပေးလိုက်တာကိုကယူတတ်ဖို့ပဲလို့တယ် အဲ့ဒီတာမင်ညဖလာသုတ်တန်ရန်တပည့်ရဲ့အကျိုးအာနိသင်ကိုနာကြားရတဲ့အစာတသသောတာပန်တောင်ဖြစ်နိုင်တယ်တဲ့။ဘာဖြစ်နိုင်လဲ?အေးတာမင်ညဖလာသုတ်ခါတော်နေ့ဟာဖြစ်နိုင်ရင်တန်ဃာတော်များနေလို့တန်ဃာတော်အကြောင်းအရာကိုလေ့လာလိုက်စားပြီးတော့တန်ဃာတော်ဒီပူဇော်တဲ့နေ့မြတ်လို့ရင်ပူတော်ကောင်း။ ဘာဖြစ်လို့သောတာပန်ဖြစ်နိုင်ပါလေတဲ့သောတာပန်မဖြစ်သလဲလို့ဆိုရင်အာလုံးတည်ပြီးတာပိတုကာတကကံအစာတသကဘာသတ်ထားတာအဘေသတ်ထားတာဒုဗေသရဲ့အတ္တမလမ်းကြောင်းပေါ်မှာရောက်ခဲ့တဲ့အစာတသဘလောက်ထိမိုက်လဲအဘေသတ်တဲ့ထိမိုက်တယ်အဘေကလည်းတကယ်သောတာပန်သူတော်ကောင်း ဘယင်ဗိမိသာရမင်းတဲ့ဝေဒေဟိမိဖုရားကြီးကနေမွေးဖွားလာတဲ့ဇာတသသူပရိသန်တွေဒီကလေးကပရောဟိတ်တွေကအဲ့ဒါရှင်ဘယင်လျှောက်အဖေသတ်မဲ့သားပါဒီတော့တကကြီးတွေတကမကြီးတွေကိုယ့်အဖေကိုယ့်ယောက်ျားပြန်သတ်မဲ့သာသမီဆိုရင်ယူပါမလားဘယ်ယူမလဲဒီကလေးမွေးလာလို့ကတော့တအိမ်လုံးဒုက္ခရောက်မယ်လို့ဆိုရင်သိကြတယ်သူတို့စဉ်းစားတော့ အခုတို့ဘိသရဲ့အဖေ့ရဲ့မေတ္တာဘာသူ့ရဲ့မေတ္တာကြားဘူးမနော်ဘယ်မိမိသားရမယ်အဖကိုပင်သတ်မဲ့သားလို့ပုံတော်များဟောကြားခဲ့တာပြီးတော့ဖခင်ဘယင်ကြီးမှာဟောသိမကြားခြင်းနဲ့တူတယ်ငြိမ့်တာဖခင်ဘယင်ကြီးမှာမကြားလိုပါမကြားလိုပါ တက်လို့ရင်တပ်ပါစီတော့မလျှော်သောမေတ္တာတွေဟာအဲဥပုသေကြီးတွေကြာငြိမ်းတေးကြတယ်သူတို့မရလောက်ဘူးတလောက်ကောင်းတဲ့မိဘဘွယ်တချင်းတွေဒီခေတ်သိမကြတော့ဒါကြောင့်ရှေးလူတွေလောက်ပဲရနောက်လူတွေကတော့မသိတော့ဘုရင်နေရာတိုင်းတော့ပြောပါတယ်ဒီမှာလဲပြောဥပါတယ်ကိုကြီးကျော်တချင်းတွေမဖွင့်ကြပါနဲ့တော့ တဏ္ဍာန်ကလုံးဘူးကုန်တဏ္ဍာန်ကလုံးဘာဖြစ်တယ်အခုအပြင်ထွက်ကြရက်ဆိုင်ပြရဆိုင်ပြေတရားဝဲတာသူတို့မလာနိုင်တာအဲ့ဒီကိုကြီးကျော်ဟာဒုဗိသရေဖရာတကလည်းမဟုတ်ဘူးအလူတကလည်းမဟုတ်ဘူးကထိန်တကလည်းမဟုတ်ဘူးသို့တော်ပွဲတိုင်းပါတယ်မပါဘူးလားပါလားပြောပါစုဖိတ်တာလူငယ်တွေဖိတ်တာသူတို့ပေါ်တာကြီး အညာမှာကြားတယ်အလူမလုခင်ပေပါနဲ့ထိုင်ပေးထားရတယ်တောက်ဖို့အော်အလူတကာပါဝင်မမှုနေရင်တော်သေးဟဲ့လို့ပဲပြောရတော့မှာခေတ်ကမကောင်းတော့အဲ့တော့ကိုကြီးကျော်ဆိုမဲ့စားတော့ဒုဗိသရေဖရာကုံတော်ဘုဒ္ဓဝင်တချင်းနေမိဘဘွယ်တချင်းနေမရှိဘူးလားအေးဒါကြစိတ်မဝင်စားဘူးပြုစုခါတွေလုံနေကြနောက်ဘိုးအောင်တင်ဘယ်သူတော့လူကောင်းလားလူဆိုးလား ဟုတ်တနိုင်ငံလုံးကြိုက်နေကြဇဗူရိတ်နမိတ်တဲ့ပေါ်လိုက်တဲ့လူဆိုးလူမိုက်ရန်ကုန်မြို့တော်မှာနေလေစိတ်မချအောင်မန္တလေးလိုမြို့ကြီးတွေနေလေစိတ်မချအောင်တန်နေကြတာပဲဖြတ်နေကြတာပဲလူနေကြတာအဲ့ဒါဇဗူရိတ်နမိတ်ကိုမြတ်အလူလှုပ်လို့ရှိရင်ဘုရားပွဲကြောင်းပွဲကတိပွဲလို့ရင်အဲ့ဒါတွေအဖွင့်မခံကိုကြီးကျော်တော်မဖွင့်ကြပါနဲ့ကွယ်ဘူအောင်နေတော့ မဖွင့်ကြပါနဲ့ကွယ်ဇဗူရိတ်နမိတ်အတိတ်မကောင်းဘူးတနိုင်ငံလုံးမူးကုန်ပြီတနိုင်ငံလုံးလူမိုက်တွေပေါ်လာကြကြောက်စရာမကောင်းဘူးလားအေးထပ်တရီပေးပါတယ်နော်
Tajang do beda ya, beya meda polwe naga beya bemi darame. O tachenta baze di kelinga buime. Wele mi beya pede amiga malujemu mau no pse chame. Todo beya bemi darame leka ya la, lema kamu. Era kula le lema kami melo wele mi beya jika tete bung tua biro pse chame. Bemi Midara menjaga dulu cecen era, bawa tampil, amai cuta, di kong lawa, macamnya bayi amai kongu era jajan anak sosial di tampil. Kula le selab walau do beda ye mui buah labi, aitu cene ma, pare no, tala tayang wila wi, taro liye lema, hala. Kalila ma kuna bao do, nakai do, kalila takha le nguri la, damata. Bayan bayi tada menji ka jalo, babi lo kalila ngura le, dilo be, anna, tini lo, so biro, agrene ngom biro, angui bira. Eri ma, karune ma be, babi dwa le, bi bau jya nwa le, kalila nye nwa mi. Dila kalila chou biro, chui la yin, kalila eri ma, No ma solo, being no ma solo, Eri pibo diho, wale, Nyu chap jita, Paya mita ma bola, bola. Eta lao di do beida ye, Mita jima re, Diya bego azanda naga, Ayue yau laro, Tade, Seha vau mara. Do beida ye, Ba vau mara. Peseha toan bau mira le, Asin dewa dan Buddha Antaranangisami Phayale du Mati Devu Dhamma Antaranangisami Tiyan Gula Vedu Dabhoma Manabhu Devu Tanga Antaranangisami Jarole Ve Asin dewa dan Dabhava Du Dire Asin dewa dan Bodhi Dima Buddha Ve Takiwe Mena Amena Le Phayane Niko Dore Yaupa Le Dore Dunama era yadoriya yudhalu yaupale dole. Tanapa wiyau yambyu da, diyari adolaita zambi nyinyar. Adi zambi nyinyar gune minaligo mwiri ne pansin piyaro ha, chintiura tkuji de sobiro seha tenlaita. Adi ma, ngabare makau, tangase ma mauta. Chintiura ka dubeida yi, nyaswa payagu tuka, Yaru jijis bhyasika tuha luchene. Tata naro ma bhyabhi yaru jijis duraga patama ega dhavaka. Dhudiya ega dhavaka leya yane lawaya binya yama solo siya asyantari paudara dhaku yama soye shema maugala. Asyantivara dhviraga tune nga soye jiko vomuka le dore yaupa le dore dilo yaru jijis miyo. Nga bebo kao ne. Dove da yi bazu dwe da. Sinti ura dwe kho. Pairo miya ma na nga le eri dwe kho re uwende de la mati u yaru ji ji so yin ko sui miyo ji ve te ra. Yaru ji ji so yin bazu be. Sibwa yi kwen kao yin ko sui miyo ko lu ji ve. Tiburannya swimyo dolar mati, mana swimyo dolar? Tapi esok yang diyaru cici dia seorang ngabebo kau ni le, tu yaru cici mabelo era tiburaga yang belok dah. Tulen takui mena ngale takui mena tu ram payalok dia so ngale payalok mesobiro tuga simpian payalok cina, simpian mahal debu tu dari payat tapiro payalok cina. Eri ma do bina yedu go jinyo go gwere zhada lago duwa khambire. Mena are mea pildi ma saumni na huma ga ishi mi yaru bibida. Mea pildi ma saumni nere. Ero menga pita biro shimbayin lo de ngaga payata biro payata lo me de saya de biri jani jara. Do bina yedu yara jani ra la mbada yara jani ra la. Asyantivara ka bhyata biro bhalo me.
Tajam macam si de macam si thay dari macam si biye loka biaya de di konga diura macam ni lah. Abjau la abjau la diura macam ni no cawpi lo no. Era dobe itu account he boleh banyak utah bu tujuin jual de awmiye lah, ma awmiye bu. Nada kah dobe itu ye banyak nasim jain thaune tangga biro kah tangga ding kue biro ada dozen thaune. Nampaknya pihupian yang biasa orang bawa. Airo, azan itu guru pita kain ni. Tapi dah yesian diurah, punyilan lula. Yesian diurah di lula punyila, punyi. Betul tak? Pita kain na. Azan itu pita bo bezua kah bilen lo soye. Asyik diwada akabi nira, api dalam pianta kainnya sura. Kemarin lepas sana, puni akabi yang hobi jitu menjadi jane. Tendoi, mati tendoi, diai, mati diai, sana semua lawan. Khusan ada garo, dinya lima mesiro. Piana lema dua budia le naura mau, jadi puni lebe tu cikang pura mau. Tusya kainnya dah arap fita, dah kain biru lightchau. Kau yang orang ini tuh biro pan biro era yang bermitra masih pula. Kata rai dalam ini bahalau dalu, apa itu amru? Cukup asalnya cincin tak kopi malam itu, no? Bahalau tu borang jila, apa itu amru de? Apa bahalau tu malai? Siapa yang lucin lo? Dua lepas dia biar, bahalau cin lo? Oh, kata ye de, siapa yang lucin amya? Apa itu siapa? Malu babu, melu jenah sembilan yarunga aku beme, cecah tu yarunga sembilan tu dah aku sembilan ni. Kalau cima re miba meta, apa meta? Dobe dahi, jangan dua je, dahi jenem berkaun, no? Tilo apa miba tu yeset tada. Adi kagaro dobe dahi siapa umar, bapa umara. Tiap macai amalai siapa maine luasi do. Saya bau miamah, saya mai di miam, miwan miwi no. Tiada dobe itu solan dan wizi di saya mah. Elo sembeh jadu bela, sembeh yang sih doa bela surat doa diuraga babio le doa minare. Si macha dibu, si piang tuan naine, cida. Si piang tuan naine le, dah jauh dia pegu tau tuan biro minta pa. Bazua khabi nira, asyik diwada lula ponila, ke erabe. Walau tu saya kain ada yang luda be, alun tivi dah mumba biora. Erima saya ada bi ada ma lanjang boma dobe day kangkong awam mai bija bi, asyik diwada kapayat dadi mike, zada daga abe dadi mai bija bi. Ayen tu siaga ayen kah? Asyik diuraga tu nale era, tengah rodi tiba mama sihir aku, sienda ribu uraga dia hulak khodwar tiba mama jenah ulinga coba bijanor. Tengah rodi ambil iyal lebiro era, bumbu lelo rabe matanai no. Tiga ni aje yau bilu suro tu naunda yare, asyik diura tiga ni ma bayare, naunda yare. Tak jauh dobe itu, putu zaman, lama doa moa, makin dia jauh, puni le mada pare, biar bezul le mada de, puni dah mada soye, luka mama naihula, luji de le mada de, luji de le babi dah le, lungerio mada pare, biar ome luji ne lunger, bezuga buma. Ye-ye bawa he, luji ni luge, biaga buma. Oh luji ni mara, ni luji ni terita bawa. Kali maro bioti de, luji maro sorry ni malu labu. Dajang do beda ye tu amat tu ti biro naunda ya bi, eri naunda liga tu kedua. Tajam dua benda ye, mai de mara lusra putusin ye, dawa waku mai mana mana di mesu ye, di kere cima,
ဘယ်တော့မှနှောင့်မကြအောင်အဲ့ဒါချိန်မီပြုတ်ပြင်ဖို့မလိုလားလိုလားလိုတယ်အဲ့ဒီလိုအမားကိုအမားမှန်သိမိုက်တာကိုမိုက်မှန်သိပြီးတော့ပြင်ကျင်တဲ့ပုဂ္ဂိုလ်အတွက်အချိန်နှောင့်ကြတယ်လို့မရှိဘူးတဲ့အချိန်မီသေးတယ်ပြောပါမီသေးတယ်ဘုန်းကြီးတို့လူမျိုးတွေအတွက်အချိန်မီသေးတယ်ဘုန်းကြီးတို့နိုင်ငံအတွက်အချိန်မီသေးတယ်ဘုန်းကြီးတို့သာသနာအတွက်အချိန်မီသေးတယ်မရတော့ပါဘူးကွာဟဲ့လားမဖြစ်နိုင်တော့ပါဘူးကွာလို့မပြောနဲ့နော်ပြင်ရှင်စိတ်ကလေးနဲ့ပြင်ကြဖို့ပဲ we need to change နဲ့ပြောင်းလဲခြင်းတံမီလို့ဆိုတဲ့ခေါင်းစဉ်ရဲ့အောက်မှဒုဗိတရဲ့တကယ်ပြောင်းဖို့မလိုဘူးလားလိုလားဘာနဲ့ပြောင်းမယ်ဓမ္မနဲ့ပြောင်းရမှာဘာနဲ့ပြောင်းရမှာအေးအဲ့ဒီလိုပြောင်းကျင်မယ်ပြောင်းကျင်တဲ့ပုံကိုယ်တွေအတွက်ချိန်နှောင်းကြတယ်မရှိဘူးအခုအရှင်ဒေဝရတေဂာနီမှာနောင်တော်ဘုရားကိုငါသွားပြီးတော့တိတိချာချာနောင်တော်ဘုရားရဲ့ခြေတော်ကိုနဖူးခိုက်ဥတိုက်ပြီးတော့ငါရှ िख ူးတောင်းပန်ခြင်းနဲ့ငါကိုနောက်ဆုံးဆန္ဒအန္တရာယ်ပြင်ဘုရားထံလိုက်ပို့ပေးကြပါဆိုတော့တပည့်တွေကထန်းစင်မော်ထန်းပြီးတော့ဇေတဝန်သွားတာအလိုသိပြီးသားဘုရားထံရောက်ရဲ့လားမရဘူးတဲ့ဇေတဝန်เจ้าဝရေကန်တန်းမှာပဲမြေမြိုပြီးတော့ပြန်တော်မူတယ်မြေမြိုပြီးတော့ဘာဖြစ်သွားပြီဘုန်းကြီးဆိုတော့ပြန်တော်မူတယ်သုံးရတာပေါ့ရှင်တေရကပြန်တော်မူတာလားရှိုးတော်မူတာလားခုဝီစီငရဲမှာဖယားကိုတတ်တဲ့အကုသိုလ်ကံကြောင့်တန်ခါဘေရကကံကြောင့်လောဟိတုပ္ပါရကကံကြောင့်အဝိဇိငရဲမှာအခုရှိနေတုံးပဲသမင်ကုန်းရေယုံရဲ့လားမယုံရင်အဲ့ဒီရောက်မှကြီးမယုံတဲ့လူတွေအဲ့ဒီသွားမှာမယုံတဲ့လူတွေပဲသွားမှာသိကြတဲ့အဝိဇိသားမှာအဲ့ကြမှာတော့မေးပေါ်နေကောင်းလားအဲ့ဒါတို့ပေးသက်ရေမြေမြိုတဲ့နေရာမှာဒီခြေပမျိုးကနေပြီးတော့တဖြည်းဖြည်းဒူကောင်ပေါင်ခါရင်မြိုလိုက်တာလယ်ဘင်းရောက်သွားဘယ်ရောက်သွားပြီမြေပေါ်မှာဒုဖိသက်ရေကရုံးလေးပဲကြံတော့မြေကြီးပေါ်မှာမေးပြတင်းနေတဲ့ချိန်အဲ့ဒီမှာသူတောင်းပန်ဝန်ချပြီးတော့ရှ िख ိုးသွားတာတသက်လုံးမှာဒီတစ်ခါပဲရှ िख ိုးအရှင်ဒေဝရနောက်ဆုံးအနေအပြင်ရှ िख ိုးသွားတဲ့ကထာအရှင်ဒေဝရဘုရားရှ िख ိုးဘာဘုရားရှ िख ိုးသိကောင်းတာအရှင်ဒေဝရဘုရားရှ िख ိုးလို့ခေါင်းစဉ်မတက်ဖဲနဲ့ဒီကထာရှ िख ိုးရင်သိန်းတစ်သောင်းခွဲပေါင်းမယ်ဟေးလို့ဆိုရင်ရွတ်လိုက်မဲ့ဖြစ်ချင်းတမင်ကောဘယ်ဆရာတော်ကြီးကပေးတာဆိုပြီးတော့အဲ့လိုလို့ရင်ရွတ်မှသိကြရှင်ဒေဝရဘုရားရှိခိုးတော့နည်းနည်းလန့်သွားမှာအိမေအတ္ထိတမကပုဂ္ဂလံဒေဝတိဒေဝန္တရဓမ္မသရတိတမန္တသက္ကုံတတပုံညာလက္ခဏာပါဏိဟိသရဏကတောသမိအကသမိကဘာအလုံးတွင်အသာဆုံးပုဂ္ဂိုလ်လည်းဖြစ်တော်မူပေထသောဒေဝတိဒေဝန္တပေါင်းတို့၏ဥကောင်းညွတ်လျောရှိခိုးရာရှိဝိသုဒ္ဓိနမင်းကြီးလည်းဖြစ်တော်မူပေထသောနရဓမ္မသရထိန်ဆုံးမယံကြုံများဖို့ပုံကောဘုံဘုံသင်ပေး၍ယင်ကြည်အောင်လည်းဆုံးမတော်မူနိုင်ပေထသောပမန္တဆက်ကုန်ကျွင်းမဲ့ဥတ်သောအလုံးစုံကောအကုန်အစင်သိမြင်နိုင်သည့်တပင်ညုတာဉာဏ်ရှင်လည်းဖြစ်တော်မူပေထသောတတပုံညာလက္ခဏာရာဘုံများစွာဘုံတန်ပါကြောင့်ကောင်းစွာမြင့်ကျွဲတင့်တယ်သောလက္ခဏာလည်းရှိတော်မူပေထသောတံဗုဒ္ဓံတူ၍မနိုင်ပြန်၍မရကဗတ်ထိတ်ခေါင်းထိုးနှောင်းတော်ဘုရားကိုဣမေယအထေယသားရေပြောင်းအရေ၆သဖြင့်မျက်မှောက်ထင်စွာဤ၃ရာသောအယုရုဖြင့်၎င်းအိမေပါနေမငိမ့်လှုပ်လက်ချုပ်ပြက်ခါနည်းဖြစ်သောဤအသက်တို့ဖြင့်၎င်းတရဏံဥတည်ကြနာဖူးခြင်းလာလေမရတော့ပါ
တို့ဘိဒါယေဖူးခွင့်ကျုံသေးရလားကိုယ်တိုင်ကိုကြဖရာရဲ့ခြေဘမုတ်ကိုနဖူးကိုက်ဥတိုက်ပြီးတော့သူ့အပြစ်တွေဝန်ချတောင်းမှရှိခိုးခြင်းလားခွင့်မသာတော့ပါဘူးတဲ့တရဏံဥတင်ကြနာဖူးခြင်းလားလည်းမရတော့ပါကိုယ်ကိုယ်ရဟူ၍ဒါလည်းရဲ့ ကတောသမေအပြည့်ရှိသမျှသရိယလည်းအာမဝန္တံဂုံခံ၍အဘံပန်စီကကရောကေဘာရောတိမြတ်စွာဖယားတို့ဘိသာယေဘုစုရှိခိုးလဲဖယားဘုစုဖယားရှိခိုးလဲအရှင်ဒေဝရယေဖယားရှိခိုးတဲ့ မြေမြူထားတာခေါင်းတလုံးအကြံမြေကြီးပေါ်မှာမေးပြားလေးတင်နေတဲ့အချိန်သူမရအရာရှိခိုးသွားတယ်တပည့်တော်မပါဘီတဲ့တပည့်တော်အပြစ်တွေကိုတပည့်တော်တောင်းပန်ပါတယ်တပည့်တော်အခုလက်ကြံပေါ်လေတပည့်တော်ရဲ့အသက်တပည့်တော်ရဲ့ခန္ဓာကိုယ်ပြင်မြတ်စွာဘုရားကိုယ်ွယ်ပါတယ်စီကပ်ပါတယ်နောက်ဆုံးဘုရားရှိခိုးသွားတယ်တဏှာဖြင့်သူ့ရဲ့ဘဝကို ธรรมลั้นจ้องบ่มาติ๋นแก่เบลั้นจ้องบ่มาอารามลั้นจ้องบ่ตรงก็ก้านกุ่มไม้แค่เดพระองค์ตัดแต่ที่ไม้แค่เอริพระองค์ตัดแค่เดอากุโสกัญจองทุเปยตัยอวิสิงะเยยอกบิเบยอกตัวแลโดยตลอดเนี่ยนอกซ้องอฉิงเลมาพระศิโคแก่เดกุโสกังกา ဘလောက်တိအခွင့်လန်းသာသွားလဲဆိုရင်အဲ့ဒီအဝီစီငဲကလွတ်ရင်တဲ့နတ်သင်ချင်းတဲ့ကဘာတသိမ့်ပါရမီဖြစ်ပြီးတော့အထိတ်တရာလို့ဆိုတဲ့ပစ္စေကဗုဒ္ဓဖြစ်မယ်တဲ့ရှင်ဒီဝရဗျာဒိယသွားပြီ။ဘာရသွားပြီ။ဘုရားတို့ဗျာကဗျာဒိပေးခဲ့တာရှင်ဒီဝဒဟာနတ်သင်ချင်းတဲ့ကဘာတသိမ့်ရဲ့ထက်မှာအထိတ်တရာဆိုတဲ့ပစ္စေကဗုဒ္ဓဖြစ်တဲ့ပရိနိဗ္ဗာန်ဆံမဲ့ပုဂ္ဂိ
သေချာသွားပြီဘုရားတော်သေချာရဲ့လားဘာဖြစ်မှန်းကိုမသိသေးဘူးနောက်တကတုပိသရဲ့သာတသက်ကသူ့ဆေးရမြေမျိုးတယ်လဲကြာရောသူလည်းကြောက်တာပေါ့အဲ့ဒီမှာတုပိသရဲ့ညအိတ်ရင်လှန်နဲ့လာထိုးနေတယ်လို့ပဲအိတ်မပြောဘူးနောက်ဆုံးအချင်းချုပ်လိုက်တော့ဆရာဇီဝကရဲ့အစီအမံနဲ့ဘုရားထံရောက်တာမင်ညဖလားသုတ်တံနာပြီးတဲ့ချိန်မှာသူအမားကိုအဲ့ဒီမှာတောင်းပန်ဣစ္ဆယောမေဗန္တိဣစ္ဆာကမယထာဘာလံယထာမုံလံယထာအကုသလံယောဟံပိတရဓမ္မိကံဓမ္မရာဇာနာဣတရိယကာရဏဇီဝိတဟောရောပေတိဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားတပည့်တော်မတိလို့မိုက်လို့မလိမ္မာလို့တကယ်တရားမင်းရှင်အဖေဘရင်ကိုတပည့်တော်တတ်ခင်မိပါတယ်အဇာတသူ့အပြစ်ကိုဝမခံဘူးလားဝတ်ချတောင်းပန်တယ်ဘုရားရှင်ရဲ့ခြေတော်ရဲ့ဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားတပည့်တော်အားခွင့်လွတ်ပါတဲ့ဒီလိုအပြစ်မျိုးတပည့်တော်နောက်ထပ်မလွန်ကျူးတော့ပါဘူးတဲ့ဒီနေရာဘာပြောခြင်းလဲလို့ဆိုတော့ပုထုဇဉ်ဆိုတဲ့အတွက်ကြောင့်လောဘဒေါသမောဟမကင်းတော့ရှင်ဒီဝရဘုန်းကြီးဖြစ်တဲ့ဘုရားတတ်တဲ့ဒီမိုက်ခဲ့ပါသည်အဇာတသဆရာပေါင်းမပြီးတော့အတ္တမှာလမ်းကြောင်းပေါ်မှာအဖေတတ်တဲ့ဒီကံကုန်အောင်မိုက်ခဲ့ပါသည်သူတို့မိုက်တာတွေသူတို့မားတာတွေသီးလို့ဒုပိသက်ကြီးအပြစ်ကိုဝန်ချတောင်းပန်လို့လည်းပြောရင်ဩကာသပေါ့ဗျာဘာလို့လဲဩကာသလှုပ်လိုက်တာဒါကြောင့်ဘုန်းကြီးကပြောချင်တယ်သာသနာအတွက်လည်းချိန်မီသေးတယ်နိုင်ငံအတွက်လည်းချိန်မီသေးတယ်လူမျိုးအတွက်လည်းချိန်မီသေးတယ်လောဘဒေါသမောဟမကင်းတဲ့ပုထုဇဉ်မှရင်ဘုန်းကြီးလည်းမိုက်တပ်ပါတယ်မတ်တပ်ပါတယ်လူလည်းမိုက်တပ်မတ်တပ်ပါတယ်သို့တော့ကိုမိုက်တာကိုမိုက်မှန်းသည်မားတာကိုမားမှန်းသိလို့ရှိရင်တော့ဒုပိဒတ်ရေပြင်ကြဖို့မကောင်းဘူးလားကိုရဲ့အပြစ်တွေကိုရဲရဲထုတ်ခေါ်နိုင်တဲ့တတ္တိတော်လိုတာပေါ့ဗျာနော်အဲ့ဒါမှဒုပိဒတ်ရေအကောင်းပဲရောက်မှာအဲ့လိုမှမဟုတ်ဘဲနဲ့မိုင်မှန်းမှန်းမှန်းသိရစမ်းတဲ့မထူးဆက်ခင်းပြီးတော့ဆက်မိုက်နေလို့ကတော့ကိုယ်လည်းကောင်းပါမလားကောင်းပါပါဝီစီတီဆင်းသွားမှာပဲ
တို့ဘိဒါယံများတကာအတွက်လဲကောင်းနိုင်ပါမလားနိုင်ငံအတွက်လဲကောင်းနိုင်ပါမလားသာသနာအတွက်လဲကောင်းနိုင်ပါမလားအာဓမ္မနဲ့ဆိုရင်ဘယ်နည်းနဲ့မှမကောင်းဘူးတဲ့တစ္စပူပြီးတော့ဆင်းရဲဥမ္မာပဲတစ္စပူပြီးတော့နှိမ့်ချနေဥမ္မာကိုကပ္ပလဲမှာ80ဝယ်တောင်ကောင်းနေပြီအဲ့တော့ဘုရားဘာသာနိုင်ငံဖြစ်ပြီးတော့ဓမ္မလမ်းကြောင်းနဲ့မပြောင်းရဘူးဆိုရင်တော့ ကောင်းနေပါဦးမလားအေးအကောင်းပဲမျောတွေးပြီးတော့ချိန်မီသေးတယ်ဘုရားတို့နိုင်ငံဒီဝရလောက်မိုက်တဲ့လူလည်းမရှိပါဘူးဇာတသက်လောက်မိုက်တဲ့လူလည်းမရှိပါဘူးတောတော်ကိုယ်အမိုက်ကိုယ်အမကိုမိုက်မမ်းမမ်းသိတယ်လို့ဆိုလို့ရှိရင်တော့ရဲရဲဝဝတို့ဘိသက်ရဲ့ကိုယ့်အပြစ်ကိုဝန်ခံဖို့တော့လိုတယ်မလုံလားလိုလားဆက်မမိုက်ကြဘူးလိုတယ်ဆက်မမှားကြဘူးလိုတယ်တဲ့ အာဓမ္မလမ်းကြောင်းဆိုတာတခါတည်းချော်သွားတတ်ရှင်ဒီဝရတောင်ဘုန်းကြီးဘုရားနဲ့ချော်သွားသေးတာတောတော်တိလိုက်တဲ့အချိန်မှာအချိန်မီမပြောနိုင်ဘူးလားပြောနိုင်တယ်ကိုယ်လည်းပဲဇာတသက်ဒုဗိသက်ရဲ့ဓမ္မလမ်းကြောင်းပေါ်ကိုဘုရားကတင်ပေးလိုက်ပြီဓမ္မလမ်းကြောင်းပေါ်မှာဒုဗိသက်ရဲ့ဇာတသက်ရောက်တဲ့အချိန်ကစပြီးတော့သာသနာပြုလုပ်ငန်းတွေကြီးပဲတောတာပန်ဖြစ်နိုင်တဲ့ပါရမီပါလာတော်လည်းပဲပိ
ကျေးဇူးလည်းတန်ခါရော်ရဲ့စာအုပ်တွေရေးချမ်းမာရေးအဆောင်အရှောက်အကုန်ထောက်ပံ့ပေးပြီးတော့ပထမတန်ခါရနာကြီးကိုအောင်းမြင်စွာတင်ခဲ့တာတင်ပေးခဲ့တာစာတသမင်းကုတန်ခါရနာ 자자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 
မှာရှောင်းပြီးတော့ပြုတ်ပြင်းသွားနိုင်တဲ့အစာတသက်ဒီအပြစ်တဝက်လောက်ယော့သွားတယ်အဝီစီငရဲကြမယ်ဟာအဝီစီငရဲမကြဘဲနဲ့လောဟကုန်ပြီးငရဲလောက်ပဲခံရပြီးတော့သူလည်းပဲနှစ်သင်္ချီနဲ့ကဘာတသိင်းထက်မှာဝီစီတာဝီဆိုတဲ့ပစ္စေကဗုဒ္ဓဖြစ်မယ်ဒုဗိဒ္ဒယေဘာဖြစ်မယ်ဖရာဗျာရိပြီးခဲ့ပြီဗျာရိယပုဂ္ဂိုလ်တွေဘာပုဂ္ဂိုလ်တွေလဲအေးဖေသတ္တသဖေသတ္တသလောက်ပဲမြင်နေကြတယ်တတိရှိရှိဗျာရိရှိမှသူအပြစ်ဝန်ခံပြီးတော့အဲ့ဒီအပြစ်တွေကြည်အောင်သူကုသိုလ်လုပ်တွေလုပ်တော့အပြစ်တဝက်သက်တာနသင်ချေနဲ့ကဘာတသရတ္တမှာဝိစီတဝိလို့ဆိုတဲ့ပစ္စေကဗုဒ္ဓဖြစ်မယ်ဆိုတော့ဒုဗိဒ္ဒယေဓမ္မလမ်းကြောင်းပေါ်ရောက်တော့သူတို့ဘဝတွေကမြင့်မသွားဘူးလားအေးဝိစီငရဲကလွတ်တာနဲ့သူတို့တွေဟာငရဲကလွတ်တာနဲ့ပစ္စေကဗုဒ္ဓဖြစ်ပါရမီဖြည့်ပြီးတော့ပရိနိဗ္ဗာန်ဆံကြမယ်တဲ့ဒါကြောင့်ကုသိုလ်ဓမ္မဆိုတာဆံလမ်းပဲပြောပါလမ်းလေကိုယ်ဘဝမြင့်မြင့်တယ်ဆိုရင်ဒုပိသဤဓမ္မလမ်းကသွားဖို့မလိုလားလိုလားအေးကွက်ကိုပြန်ပြီးတော့ဆက်စစ်ဘုရားတို့နိုင်ငံကြီးမြင့်ဖို့ဆိုရင်တော့ဓမ္မလမ်းချောင်းမလိုလားလိုလားဟိုအစိမ့်ဒီအနိရိတာထာနော်ဘုန်းကြီးကတော့အဖြူနဲ့အမဲနဲ့ပဲခွဲစီခြင်းနဲ့ဓမ္မနဲ့အဓမ္မဘာနဲ့ဘာလဲဒီပုဂ္ဂိုလ်ဟာဓမ္မသမလားအဓမ္မသမလားဒါပဲခွဲဓမ္မလမ်းစဉ်လိုက်လို့ကတော့တိုင်းပြည်လည်းမြင့်သွားမယ်လူမျိုးလည်းမြင့်သွားမယ်ဘာသာလည်းမြင့်သွားမယ်နောက်ဆုံးကိုယ်ဘဝလည်းမြင့်သွားမယ်ဒါကြောင့်အစုံလမ်းဆံလမ်းနှစ်မျိုးမှာဒုဗိဒ္ဒရဲ့ဆံလမ်းကိုလိုက်မှကိုယ်နိုင်ငံကိုယ်လူမျိုးကိုယ်သာသနာကိုယ်ဘဝ
Since me, be the nature, tell land I may look Georgia in a poodle, they are going to show you Magaula. They come over here. I don't obey that Yaga Zega Bale, a soul land, a sala, two Tanlianga, Busan, Bukane, Babilo, the Binlin, Nini, the Lee, Pane, Nini, they must own their canali and Yogame. I don't. Kudu sure, Tama sure, Tiago, Leka, and Tombido, Bawa, Miao, Lubio, Miao, Dami, Miao, Dadana, Miao, Era, Juda Java, Pupin Java, Pionle Java, Lu, Pio Chia Yene, Dadana, dress, Sudan, Nabune, Poido, Nigo Chupame, Lazo, like Boda, Mia Soa, Dadana, Sijanga, down Divazi. Buddha Myaswam Tadana Sijja Ngadhaun Divasi Tadana Go Myalubo Jinyo Le Myasivasi Tadana Go Myalubo Jinyo Le Myasivasi Siddhanta Dadu Loka Dhamme Dhamma Dhambuddha Tadana Tadame Dagarawa Nesha Hontu Dhamme Bipanino Dhamma Dhambuddha Tadana Sinobhya Hocha Nyombhya Tadama Dhombhya Phaya Tadana Romya Jidhi Loka Dhamme Lubye Naya Loka Da Adwe Naya Sira Ninga Dom Yam Yam Mega Sija Laswado Kalabalo Tate do Tondo Yang Wan Nibba Mado Tiza Binleye Lin Lin Leleji Titambazi Dari Tadame Shinobia Hoja Nyombia Tadama Dombia Tadanarom Yajinai Tabibia Loso Goli Pigondo Bani no Miaswa Down Down, Tatawa Boundo Di Nisam Yemapia Tata Balo Bagarawa at the Demia Sika Madwe Yodi Limia Chin Sija Gondi Wam Bodhi Tagarawa Payana Yodi Jin Dami Tagarawa Tayaro Bona Yodi Jin Tangi Tagarawa Tangaromia Bona Yodi Jin Dekhaya Tagarwa Dila Tamari Benya Dombya Do Dekha Niyaro Na Yudhiji Inya Benya Tagarwa Sayadaga Chinchya Pyan Pyan Lan Lan Yudhi Liza Jinlo Sore Karwa Daya Sija Gondi Hondu Bhavandu Kao Swamadwe Phyto Muja Bhasi Gondati Malabapya, Chimya Tephyeh.